တိတ်မတိုင်မပြည့်ဘူးကိုရကအเจ้าပို့တိုင်မပြည့်ဘူးကိုဘူးကြီးကဘီင်းလာဘီင်းကဘူးကြီးယူပါလေဘူးကြီးလည်းယူလိုက်တော့အဲ့လိုရတိုင်းအเจ้าအမြဲတမ်းပြောရဲသူရှင်တကားပြီးနေသူကဘယ်ကားဆိုရင်ကောင်းတယ်ဆိုလာပြောပြဆိုညီမတို့ကအဲ့လိုမျိုး group တွေ share ပေါ့နော်အဲ့ထဲမှာပြန်ပြီးတော့ sharing လုပ်ပြီးတော့မှဒီနောက်ပိုင်းကညီမတို့အပြင်ထွက်လာတော့နည်းနည်းလေးယော့သွားတယ်နော်ရွှေရှင်ပဲပူကြီးဖြစ်တယ်ဘာလို့ဆိုရရွှေထိုင်ကြတာကိုတကယ်ကြီးနေများတော့လူကတိတ်ဆူတာမလွယ်ဘူးဖြစ်နေမှာအားကြတဲ့ခါကြတော့ဟုတ်ငောက်ပြတော့ရဲတာပြဲဆိုတော့တကယ်ချင်းတားဆိုနေဆုံးအဟုတ်တယ်နီနာရှိနေလို့ပါအဲ့လိုကောက်သွားလိုက်လဲဒီတိုင်းပဲဘာမှဖြစ်ချင်းတာတိတ်မရှိဘူးဟုတ်တယ်သွားမယ်ဆိုလာဆိုရင်လာတယ်မြောက်တော့စားမယ်ဆိုရင်လာဆိုလာမြင်းဦးလေးတိတ်ပြီးတော့အားလို့ရှိရင်ပေါ့နော်မအားလို့ရှိရင်တော့အဲ့လိုပဲမြင်းတော့ပြောဖြစ်တယ်မအားဆိုရင်โอเคရကိုပေါ့တားလိုက်တယ်ပေါ့နော်အဲ့လိုညားတယ်ဟုတ်ဟုတ်တပည့်လောက်ကြိုးရမှာပြည့်တဲ့တဲ့ကျဲနေဆိုအစိုးဆုံးပဲဘောပိပါရောတယူပြီဆိုရင်အဆုံးထိယူတာပြန်ခွာဟုတ်ရှင်အခုအဲ့ crash landing on you PY ပေါ့နော် PY ဆိုတာ तू မထက်မလာသေးရအဲ့ဒါကိုစောင့်ပြီးကြည့်နေရှင်းမှာတော့အများကြီးကြည့်ခဲ့ဘူးပါဟုတ်ဘူးရေတိုက်မှာဟုတ်ဟာအဘူးမနိုင်ပြောရင်ဘူကြီးကိုဆိုတာတဲ့ကောင်မလေးကိုအရန်သဘောကြာပေါ့နော်အသက်လည်းကြီးနေဒါပေမဲ့သူ character အရာသူလုံနိုင်တာအရန်ချီချူးပြီးတော့မှသူ့ရဲ့အဲ့လိုမျိုးလွတ်လွတ်လပ်လပ်ချစ်စရာကောင်းတဲ့ပုံစံလေးကိုသဘောကြာတယ်ပြီးတော့ဘူကြီးနဲ့အရန်လိုက်ဖက်တယ်ပေါ့နော်အဲ့ဒါကြောင့်ကြည့်ဖြစ်တာပါဟုတ်ဟုတ်ဘူကဟုတ်တယ်ကိုရီးယားကငငယ်ရင်းကလေးကကိုရီးယားကအရန်ကြည့်ရပေါ့နော်ကိုရီးယားကအရန်ကြည့်တော့ဟိုအခုကြာလဲစောင့်ရတော့တိတ်မကြိုက်ဘူးဒါပေမဲ့ဒီကားမှုလို့စောင့်ပြီးတော့တော်တော်ကြည့်ပထမဆုံးကားလဲစောင့်ပြီးကြည့်ရရတော့ဆိုအကောင်လုံးပြီးမှာပေါ့ကြည့်ပြတာများတယ်ပေါ့နော်တော့အခုကြာတပတ်ပြီးတပတ်ပြောလဲအားလဲမအားတော့တပတ်ပြီးတပတ်ဆိုကိုတက်ကတော့အစင်တော့ပြင်ကြပါတော့နော်အဲ့လိုမျိုးပြင်နေရင်တော့ဆိုရင်ကြာဟိုဟာဘာမှမလုပ်တော့ကြာချင်းတော့တက်နေကုန်ထိုင်ကြည့်ရရွှေရှင်တကားလုံးဆိုအဲ့လိုမျိုးဟုတ်ကျေငိုတော့ချေလုံးငိုနေရပဲစိတ်ကူးလို့မရှိဘူးတပုတ်ကတကူသူများကိုပဲဆိုလိုက်ငိုတော့အဲအကြောင်းတိတ်လဲရုပ်ရှင်မကြည့်ပြတော့ဆိုအရန်ပင်မနဲ့ကုတက်ကအရန်ငိုတာအရန်မင်းမင်းမငိုရသူရင်ငိုပြီးွားရုပ်ရှင်တွေကမငိုရသူပြီးလို့လဲဒီတိုင်းဆိုတော့ဒီလောက်ကြာနေငိုရရဲ့ဟုတ်တယ်ရုပ်ရှင်ကြည့်ပုံငိုရဲ့ချားချိန်တော့မတည်ဘူးငယ်ပေါ့ထွက်သမျှကုရကရအပေးပြတာဟာနဲ့ကိုကြိုက်မဲ့ပုံစံမျိုးပေါ့တချို့ကြတော့လေဟိုလိုမျိုးဟိုရှိရှိတော့ကနန်းတွင်းကောင်တချို့ဆိုကြိုက်တယ်တချို့ဆိုမကြိုက်ဘူးဒါပေမဲ့ထွက်လာတဲ့ပုံမှန်မူတီးပေါ့ညီမတို့လည်းစောင့်ကြည့်ရတာပေါ့သူတို့ကလည်းဟိုဘယ်လိုပြောပရိသတ်တွေဟိုလိုမျိုးကျူးရှိနေလမ်းနာလို့ခံစားရတယ်ဟုတ်တယ်ဘာလို့အဲ့ဒါကိုရမင်းသားပဲလီမေဟိုလည်းဟုတ်တယ်လီဒုံဘူးပေါ့အခုလောဆယ်လီမေဟိုဟိုစိတ်ရောက်နေတာတကယ်တော့ညီမအရင်အရင်ကတည်းကကြိုက်ခဲ့ရတော့လီဒုံဘူးပါဟုတ်ကိုကခင်ရီဝန်နဲ့ရိန်းနဲ့ကြိုက်အဲ့လိုမျိုးအရင်ချော်တဲ့လူတွေကိုမကြိုက်ဘူးဘင်းဆိုရင်လေချောတဲ့ဂျုတ်ဆူဆူလေးချစ်စရာလေးလည်းပေါ့ကြိုက်ရှမ်းရင်းနဲ့တူလားအဲ့လိုမျိုးပုံစံကြိုက်ရရရှိရှိနဲ့အရန်မချောပဲနဲ့ရဟာတာတွေပြောတတ်တဲ့လူဆိုကြိုက်ရန်ချောရမှာတူတူကသူအဲ့လိုပျော်ပျော်နေတတ်ရအောင်ပါလေသူလိုချင်တဲ့ပုံစံမျိုးอ่ะအဲ့လိုမျိုးသူမြဲတဲ့ဟာတာလောက်ပြီးနေတဲ့လူမျိုးပေါ့နော်အဲ့လိုပျော်နေတတ်တဲ့လူမျိုးဆိုညီမလေးစဉ်းစားအမလေးအဲ့လီပန်ဆူဆူတူလျောက်ကိုညီမတွေးပြီးမြင်လိုက်လို့ရှိရင်ချိန်လုံးဝရှိနေရောမှာအဲ့ဒီတိုက်ပဲဒီကောင်ဆိုတော့ဟာဟုတ်တယ်နော်ဒီရအဲ့လိုပုံစံမျိုးသဘောကျရဆိုတာတကယ်တော့ကိုယ်ဖန်ဆားနိုင်တဲ့ယောက်ျားလေးမျိုးပေါ့နော်ဟိုမရက်ရှိရမယ်တို့ကိုင်းစပါ့မယ်ဘလို့ဟိုကိုယ်ဒီ appearance ကခိုင်းကြရင်ကိုယ်မဆွဲဆောင်ဘူးကအရက်ရှိတယ်ရှိရမယ်တို့ပူရမယ်တို့ဘာလို့မရှိဘူးအဓိကကတော့ဟိုကိုယ်လည်းနားလေပြီးတဲ့လူမျိုးပေါ့နော်ကြီးလိုက်တာနဲ့သူကသူ့ရဲ့နေပုံထိုင်ပုံညီမတို့လည်းဒီတက်ရည်ကြီးဖြစ်လာလူတယောက်ကိုကြီးလိုက်တာနဲ့ဘယ်လိုမျိုးလဲဆိုတော့ညီမတို့သိရလေဆိုတော့အဲ့ပုံပါပဲမူတည်ပြီးတော့ဟိုတိကတော့သတ်မှတ်ထားမှာရှိပါဘူးဒီကတော့တယောက်ကျဲပဲတာမူတည်တယ်တကယ်ကတော့ရောက်တယ်ပဲတဲ့ဘာလို့ဆိုတမီးတဲ့နှစ်ယောက်ဒီလောက်ထိတွေ့နေရရီစားရှိလို့အဲ့ရီစားတော့တော်စိတ်ဆိုးနေပါပဲတော့အစ်စ်တိတ်မပြေဘူးကိုရီနှစ်ယောက်ပဲတစ်ချိန်လုံးတွေ့နေရောဟုတ်သူလည်းတရားဘာလို့ဆိုမြဲတော့တွေ့နေသူဘယ်ချိန်ထားရင်သူတော့တော်တဲ့လူပဲပြပါဘာလို့ဆိုအခုရက်တော့မပြတ်နိုင်သေးအမြဲရှင်းတယ်ရှင်းရင်ရှင်းမရှိရင်ဟိုတွေ့ရင်တွေ့ပြီးတွေ့လို့ရှိရင်တင်းနေကိုရီးယားကဆောင်းကြီးအုပ်ပြီးကိုရီးယားကထိုင်ချင်မောမတ်စကနေဆိုအဲ့ဒါပဲဆိုတော့ဟုတ်အခုချိန်ဒီပေါ့နော်အပီရအတွက်အများကြီးစွတ်တင်ပါတယ်ပရိသတ်ကပေါ့နော်ဒီလိုဒီချိန်ဒီလည်းအပီရအတွက်ဖူးအတွက်အရင်အားဖြစ်ရတယ်အဲ့အတွက်ကြောင့်မလို့ရှေ့ဆက်လည်းအများကြီးပူပြီးစူးစမ်းဖို့လည်းအားရရပေါ့နော်အားလုံးထပ်ပြီးအားပေးကြပါဦးလို့ဟုတ်ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်တယောက်ချင်းတော့လကောင်တွဲပြီးတော့ချစ်လာတဲ့ပရိသတ်တွေရောအကုန်လုံးအများကြီးစွတ်တင်ပါတယ်လို့နော်ဖရုတ်လည်းအများကြီးဒီထဲမှာစူးစမ်းတော့ပါမယ်လို့